ဟုတ်ကဲ့ပါအခုဆက်လက်ပြီးတင်ဆက်ပေးစေတဲ့တင်ငါတော့ခလေးစစ်သား93ဦးကိုတက်မတော်ကနေထပ်မံနှုတ်ထွက်ခွပြုခဲ့ရတဲ့ဆိုတော့တဲးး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  ဟုတ်ပါတယ်ဒါကတော့ဒီညီမအစိုးရအနေနဲ့ပေါ့နော်ကုလသမဂ္ဂနဲ့အတူကုလရေလုပ်ငန်းဆောင်ရွက်မှုစီမံချက်ဒါဆိုရင်ပြီးခဲ့တဲ့ဒီ2012ခုနှစ်ဇွန်လကတည်းကနေပြီးတော့စတင်လက်မှတ်ရေးထိုးခဲ့တာဖြစ်ပြီးတော့ဒီအသက် session နဲ့အောက်ကလေးစစ်သားတွေပေါ့သူတို့တွေဆိုရင်တက်မရောကနေပြီးတော့နှုတ်ထွက်ခွင့်ပေးခဲ့တာဖြစ်ပါတယ်ဒီမှာဆိုရင်အခုတစ်ချိန်အပါဝင်ဆိုရင်ဒီ2015ခုနှစ်တည်းမှာကဒါကလေးတငယ်စစ်သားအပေါင်းပေါ့နော်146ဦးထိခွင့်ပြုပေးပြီးဖြစ်တဲ့ဆိုပြီးတော့လည်းသိရပါတယ် အခုလိုမျိုး data နှုတ်ထွက်ခွင့်ပေးတိုင်းနဲ့ပသက်ပြီးတော့ဒါအခုလိုကဝမျက်ဝမ်းတားတဲ့ကျိုးဆူရပါပေါ့နော်ဒီမှာအခုလိုမျိုးလုံးဆောင်တာနဲ့ပသက်ပြီးတော့လည်းပဲကလေးသင်ငယ်အခွင့်ရေးတွေကိုဒါကြီးလေးတဲ့ကျိုးပေါမှုတွေပေါ့နော်ကျိုးပေါမှုတွေစောင့်ကြည့်လေးလာရင်းနဲ့အစင်ခံစာတင်ပြရေးနိုင်ငံအလိုက်ထူတာအောင်အဖွဲ့ပေါ့ CDFMR ပူရဲဥက္ကဋ္ဌကနေပြီးတော့လည်းပဲအခုလိုမျိုးပေါ့နော်ဒီမနေ့ကလိုမျိုးဒီလိုမျိုးကလေးသင်ငယ်စသားတွေကိုနှုတ်ထွက်ခွင့်ပြုတာကိုကြိုးဆူချောင်းနဲ့ကလေးသင်ငယ်တွေကိုလက်နက်ကင်အဖွဲ့စည်းတွေအပေါ်မှာပေါ့နော်ခုတ်အုံပြုမှုကိုအဆုံးတက်ဖို့ဒီညီမ ဆိုရနဲ့တက်မလို့ရဲ့จุပန်မှုจุပန်အားထုတ်မှုပေါ့နော်ရှားလက်တစ်ခုဖြစ်တဲ့ဆိုပြီးတော့လည်းပဲသူအနေနဲ့ဒါချိပြူဂွန်ပြူပြောဆိုခဲ့ပါရဲခင်ဗျဟုတ်ပါရဲ့ကိုနောက်တစ်ခုအနေနဲ့ဆိုရင်လေဒီမြန်မာနိုင်ငံအနေနဲ့က UN နဲ့လက်မှတ်ရေးထိုးပြီးချင်းကနေစတင်ပြီးတော့ခေါ်ယူဆူဆောင်းမှုတွေမှာပေါ့နော်ဒီခေါ်ယူဆူဆောင်းမှုမှာဘဟုအကနေထုတ်ကန်ဆောင်ရွက်ခြင်းနဲ့လက်နက်ကင်ပဋိပက္ခတွေထဲမှာဆိုရင်ခလေးတငယ်တွေပေါဝင်နေမှုတွေအတွက်ခလေးတငယ်အခွေးများဆိုင်ရာ90ဆွဲ့ဖြစ်တဲ့အခြေပြအစအချောကိုလည်းလက်မှတ်ရေးထိုးခြင်းလိုမျိုးတကယ်အရေးပါတဲ့လုပ်ငန်းတွေဒါတွေလှုပ်ဆောင် ကိုလည်းပြီးခဲ့တဲ့စက်တင်ဘာလကလုံဆောင်ထားတယ်ဆိုပြီးတော့လည်းထုတ်ပြန်ချက်အတွင်းမှာထည့်သွင်းဖော်ပြထားပါတယ်။နောက်ပြီးတော့အခုအခါမှာဆိုရင်လည်းဒီအခြေပြစာချုပ်မှာအတိပြုလက်မှတ်ရေးထိုးဖို့အတွက်ကိုလည်းတိုက်တွန်းထားတာတွေတွေ့ရပါတယ်။ ဟုတ်ပါတယ်ညီမဆိုရင်ပြည်တွင်းမှာပေါ့နော်ကလေးစစ်သားအသုံးပြုမှုဒီဥစ္စာကတော့ဒီတက်မရော်နဲ့တိုင်းသားလက်နက်ကင်5ဖွဲ့ကနေပြီးတော့ကလေးစစ်သားတွေရှိနေရဆိုပြီးတော့ပြီးခဲ့တဲ့2000ကဲကနေပြီးတော့ပေါ့နော်ကုလားသမကကနေပြီးတော့ဒါတတ်မှတ်ပြီးတော့ထုတ်ပြန်ထားခဲ့တယ်ဒီနောက်ပိုင်းမှာဆိုလို့ရှိရင်ဒီတက်မရော်နေရတော့ဒီကုလားသမကနေပေါ့နော်စာချုပ်တွေချုပ်ဆိုပြီးတော့အခုလိုမျိုးကလေးစစ်သားတွေပြန်လဲပြီးတော့လွှတ်ပေးမှုတွေကိုဒါအစီအစဉ်တွေရှိခဲ့တယ်ပေါ့ပြီးခဲ့တဲ့2000ကဲကနေပြီးတော့ဒီလိုမျိုးဒီလက်နက်ကင်ပေါ့နော်ဒီကလေးစစ်သားတွေရှိတဲ့ဖွဲ့တွေဆိုလို့ရှိရင်တိုင်းသားလက်နက်ကင်အဖွဲ့5ဖွဲ့ရှိခဲ့တယ်ဒီမှာဆိုရင်လည်း BB ရဲ့ KI ရဲ न, ့ KNL လေးပေါ့เนาะဒီကတော့ကင်မြို့သားလွတ်မြောက်ရေးတက်ဖွယ်ရေနောက်တစ်ခုကကင်မြို့သားလွတ်မြောက်ရေးတက် အဖွဲ့ပေါ်တော့ငင်းချိုင်းကောင်စီရဲ့ KNY တက်ဖွဲ့ရဲ့ရှမ်းပြည်နယ်ရှမ်းပြည်နယ်တက်ဖွဲ့ပေါ်တော့တောင်ပိုင်းပေါ်တော့ SSC ရဲ့ဝပြည်သွေးစုညွေးပါတီသူတို့တွေကတော့ဒါခလီတက်တက်မှာဆိုလို့ရှိရင်ပေါ်တော့ခလီစစ်သားတွေကိုခေါ်ယူတုံပြမှုတွေရှိတယ်ဆိုပြီးတော့လည်းပဲဒါယူရန်တော့ဒါထုတ်ပြန်ထားတယ်ပေါ်တော့ဟုတ်ပါတယ်အကိုဒီလက်ရှိမှာလဲဒီလက်နက်ကောင်အဖွဲ့တွေနဲ့တွဲဆုံမှုတွေကလုံဆောင်နေပါတယ်လို့ CTFM ရဲ့ပူးတွဲဥက္ကဋ္ဌကလည်းပြောကြားထားပါတယ်နောက်ပြီးတော့မြန်မာနိုင်ငံအနေနဲ့ကလည်းကုလသမဂ္ဂနဲ့အတူပူးတွဲလုပ်ငန်းဆောင်ရွက်မှုစီမံ ကိုလည်းပြီးခဲ့တဲ့2012ခုနှစ်ကလေးကနေစတင်ပြီးတော့လက်မှတ်ရေးထိုးပြီးချိန်ကနေစတင်ပြီးအခု၃နှစ်ကျော်ကာလတွင်းမှာလဲခလေးစစ်သားအရေအတွက်ဖြစ်တဲ့699ဦးကိုနှုတ်ထွက်ခွင့်ပြုထားခဲ့ပြီးလည်းဖြစ်ပါတယ်။ဟုတ်ပါတယ်။ဒီမှာဆိုရင်စစ်သားစုဆောင်တဲ့နေရာမှာဆိုရင်လည်းအသက်18နှစ်ပေါ်เนาะမပြည့်သေးတဲ့သူတွေကိုဆိုလို့ရှိရင်တမတော်အနေနဲ့ကဒါကြောက်မယ်ဆိုလို့ရှိရင်စစ်သားစုဆောင်တဲ့နေရာမှာလည်းပဲခွင့်မပြုလို့ဒီရှိ writeData တွေကိုလဲပြန်ပြီးတော့အခုဆိုရင်ဒါနှုတ်ထွက်ခွင့်ပြုနေတဲ့အခြေအနေတွေပေါ့เนาะ။ ဟုတ်ကဲ့ပါအခုဆိုလို့ရှိရင်တော့ဒါတင်ဆက်ပြေခဲ့တာကခလေးစစ်သားပေါ့နော်93ကိုတက်မတော့ကနေပြောထပ်မှနှုတ်ထွက်ခွင်းပြူလိုက်တယ်ဆိုတော့သတင်းအကြောင်းအရာပေါ့ဟုတ်ကဲ့ပါ